ချလာစွာသောညီကူမောင်နှမပေါင်းတို့ယနေ့ဟာ33ကြိမ်မြောက်တာမန်တင်းနှင်းဝင်နေဖြစ်ပါ रे မိတ်ဆွေတို့ရောက်စီတိုင်းကိုဖျားသခင်ကောင်းကြီးပေးပါစေချစ်သောညီကူမောင်နှမပေါင်းတို့ယနေ့ဖက်ရှူရတဲ့ကျမ်းစာတော်များကနေကျွန်ုပ်အနေနဲ့ဗာ रे အဓိကထောက်ရှုမိလဲဆိုတာလေးကိုဝေမျှပြခြင်းပါ रे ပထမကျမ်းစာဖြစ်တဲ့တုတ်တန်ကျမ်းအခန်းကြီး31စာလံကျမ်း129နောက်ဧဝံဂေလိကျမ်းစာတော်ဤကျမ်းစာသုံးခုကနေအဓိကဘာတွေတွေ့ရှိရလဲဆိုတော့ဘုရားသခင်ကိုကြောက်ရွံ့ယုံကြည်သောသူတစ္ဆာရှိသောသူများကိုမင်္ဂလာရှိ၏ဟုဘုရားသခင်ကချီးမွမ်းပြီးတော့နှစ်သက်သဘောကျတယ်ဆိုတဲ့အကြောင်းနဲ့အတူဒုတိယကျမ်းစာမှာကအမိုက်မောင်လောကထဲမှာအိပ်ပျော်မနေဘဲအလင်းတော်ရဲ့သားသမီးများအနေနဲ့အလင်းရှင်သခင်ကြွလာမယ့်အချိန်ကိုချိုးချံခြင်းတွေနဲ့ကြင့်ကြံပြီးအသင့်ဆောင်မြော်နေရန်အတွက်တန်ဘောလူကမှားကြတတိပေးထားတာကိုတွေ့ရှိရပါတယ်။တော့ Unipet ရှိရတဲ့ပထမကျမ်းချက်မှာအမျိုးသမီးတွေရဲ့အကြောင်းတွေ့ရတယ်။အစင်းလာခြင်းတက်တက်ဆိုရင်တဲ့တံပိုးမရှိတဲ့အပြင်ကြောက်စရာတောင်ကောင်းပါသေးတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီအစင်းလာခြင်းမှာလှည့်ပြားတက်တက်လျှို့ဝှက်စမ်းကြယ်မှုတွေမာယာတွေရှိနေတတ်ပါတယ်။အစင်းလဲလာမယ်ဖျားသခင်ကိုလည်းကြောက်ရွံ့မယ်ဆိုရင်ထိုအစင်းလာခြင်းကအရန်တံပိုးရှိတယ်အယံတံဖို့ရှိတဲ့ပါရမီဖြစ်သွားစေတဲ့အတွက်တစ္ဆာဖောက်ခြင်းဆိုတာလည်းမရှိတော့သလိုလှည့်ပြားမှုလည်းမရှိတော့တဲ့အတွက်ယုံကြည်စိတ်ချလို့ရပါတယ်ထိုပါရမီများနဲ့ပြည့်စုံသောမိန်းမများဟာကြောင်းမြတ်ယရနာများထက်ပိုပြီးတော့တံဖို့ရှိတယ်ယောက်ျားဖြစ်သူအတွက်ယုံကြည်စိတ်ချမှုကိုခံစားရစေတယ်မကောင်းကိုရှောင်ပြီးအကောင်းကိုပဲဆောင်ရွက်တတ်ခြင်းတို့ကြောင့်ဘုရားသခင်ရဲ့ရှင်မြတ်မောက်မှာလည်းမင်္ဂလာရှိသောသူဖြစ်ပါစေတဲ့ဒါကြောင့်ဘုရားသခင်ကိုကြောက်ရွံ့ခြင်းနဲ့တစ္ဆာရှိခြင်းကလူလောကမှာတွင်မင်္ဂလာရှိစေတာမဟုတ်ဖဲထိုအရာများကတဲ့မိမိရဲ့ဝိညာဉ်ကိုဘုရားသခင်စီသို့ရောက်အောင်ဥဆောင်ခေါ်ဆောင်သွားနေတယ်လို့ကျွန်တော်တို့ထောက်ရှုနိုင်ပါ रे နောက်ဧဝံဂေလိကျမ်းစာတော်များမှာသခင်ခရစ်တော်မိန့်တော်မူနေတာကတော့သေးငယ်သောအမှုကိစ္စမှာတစ္ဆာရှိသောသူဟာများစွာသောအမှုကိစ္စတွေမှာလည်းတစ္ဆာရှိမယ်ဆိုတဲ့အကြောင်းသေးငယ်သောမူကိစ္စတွေမှာတောင်တစ္ဆာမရှိရင်ကြီးသောမူကိစ္စတွေမှာလည်းတစ္ဆာရှိမှာမဟုတ်ဘူးဆိုတဲ့အကြောင်းလို့ ਨੇ တူတစ္ဆာရှိသောသူကိုတစ္ဆာရှိတဲ့အလျောက်ချီးမွမ်းပြီးတော့များစွာအခွင့်အရေးပေးသလိုတစ္ဆာမရှိသူပြည့်ရသောသူကိုပြစ်တင်ရှုတ်ချပြီးထိုသူထံမှရှိပြီးသားပေးပြီးသားကိုတောင်ပြန်ရုပ်သိမ်းနိုင်မယ်ဆိုတဲ့အကြောင်းချမ်းသာမှာမိန်ကြားထားတာကိုတွေ့ရပါရဲ့သင်တို့ကျွန်တို့တို့တူးချင်းစီမှာမတူညီတဲ့အယူချင်းကိုစီရှိကြရဲဂျေဇုကိုစီတွေရှိကြပါရဲထိုဂျေဇုတွေအယူချင်းတွေကတိမ့်ထားဖို့မဟုတ်ပါဘူးတိုးပွားအောင်ကြိုးစားရမှာဖြစ်ပါရဲလေစပားစိုက်တယ်ဆိုပါစုတည်င်းပြိုးထောင်ပြီးတော့ရိတ်သိမ်းတော့လဲတည်င်းမဲရရဲဆိုပါစုအဲ့ဒါကိုအရင်ပဲလို့မထင်လိုက်ပါနဲ့ရှုံးပါရဲအချိန်တွေလောက်အားတွေမြေဩဇာဘူးတွေအတွက်အရှုံးပါပဲဒါကြောင့်ကျွန်တော်တို့တွေဖျားပေါ်တစ္ဆာရှိတော်သူဖြစ်ခြင်းနဲ့ဆိုရင်ကောင်းတဲ့အရာတစ်ခုခုကိုတော့အမြဲတမ်းပြုလုပ်ဆောင်ရွက်နေကြရမှာဖြစ်ပါရဲ့။ဘာအပြစ်မှလည်းမလုပ်ဘူး။ဘာကုသိုလ်ကောင်းမှုမှလည်းမလုပ်ဘူးဆိုရင်အရင်ကအရင်ပဲလို့မတွက်လိုက်ပါနဲ့။ဖျားပေးထားတဲ့အချိန်တွေကိုဖြုံးတီးနေခြင်းဖြစ်တဲ့အတွက်အရှုံးဖြစ်ပါရဲ့။ဒါကြောင့်ပေးထားတဲ့ကျေးဇူးတော်ကိုတိုးပွားအောင်ပြုလုပ်သူကတစ္ဆာရှိသောဖျားရဲ့ငေသားကောင်းဖြစ်တယ်လူတိုးပွားအောင်မပြုတဲ့သူကတစ္ဆာဖောက်သူပါပဲနောက်တစ်ခုအနေနဲ့ထောက်ရှုမယ်ဆိုရင်လည်းပဲတစ္ဆာတရားဆိုတာဂရိတီခြင်းမဖောက်ပြန်ခြင်းဆိုတဲ့သဘောလဲသိရောက်ပါရင်တစ္ဆာတရားကအရင်အရေးကြီးပါတယ်ချစ်သူနှစ်ဦးကြားမှာတောင်တစ္ဆာမပါရင်ချစ်တယ်ဆိုတာကဘလာပါပဲတဲ့အိမ်တော်တဲ့လင်မယားတွေကြားမှာတစ္ဆာဖောက်ရင်ချစ်တာတွေလည်းပျောက်သွားရပါလေတဲ့လူမှုရေးမှာပဲကြည့်ကြည့်နိုင်ငံရေးမှာပဲကြည့်ကြည့်တစ္ဆာမရှိရင်စစ်မှန်တဲ့ဆက်ဆံရေးဆိုတာမရှိနိုင်ပါဘူးဂျွန်ပောင်ဝဲကဘာဆိုထားလဲဆိုတော့တစ္ဆာမဆောင်ရင်တဲ့ကိုချင်းတိတ်ခါတွေပျောက်သွားနိုင်တယ်တဲ့ဂျွန်ပောင်ဝဲကဆိုထားတယ်တစ္ဆာမဆောင်ရင်ကိုချင်းတိတ်ခါတွေပျောက်သွားနိုင်တယ်တဲ့တစ္ဆာမထားပဲချစ်ပါတယ်ဆိုတဲ့စကားကပုံမြင်မျှပါပဲတစ္ဆာမဲ့သွားပြီဆိုရင်မြစ်တာဘွဲ့တီးသွားတယ်လေမချူနိုင်တော့ပါဘူးဒါကြောင့်ညီကောင်မောင်တို့ကျွန်တ
Kinudu pawin ni male chilai ba. Tisame duri ye, kabaga, tipshibine, chinwazi de. Nyalomong ya swa ye. Sangji jin kanyada de. Now so, lumadig in name in the yada bari. Not to be doji, Judah Iscayo ye jango jime, suin. Judah Iscayo got the king critogu. Tisame re anane anangere. Matimere and we the biane, young sagere. Taja, luloga ima. Lujina mayare kamalebe. Tisa pouching kanyada de. Now greet the maima. Green nanga idim yuma. Alum chomado. Fosion sure to ushire. Do go mu do mudari gani de boja be a mu won yaru. A chain aze di pig ebubare. Tabi me. Tabora matai signa to kuchona alinere. A jingalaga konga rarigo damotabe tenima. Dugu, a say cabido, tabi keja bare. Iku monoma bondu. Loga ima tisashi do yo, tisame do yo, good mango jini jayara chibabe. Tajan, shimbi mure, shilare kama. Tisashi re duriga miena pu yale me. Tisame re duriye kabaga, pu bido, chinjin dwamam shide. Tajan, anayare dugale, tisashi bu, lume. Shone durigale, tisadiane, lekanda pudo, lu alavare. Nyama damaima, tisashi re, ngatinge ha. Tu ye bingu, dahaka imbiro, atesun, kagwe gelu, namegang yagedru. Roma damaima, blute sure tuhalebe. Tu atisapa bi mimi ye, bing, sizagu, dane tu da kelu, tisapao shi, namezu yagere. Ngatinge yo, blute ba, dahaka inajin tu dolebe. Uga, this a pop, she be the Uga, this a song, she kare, Taja Mimido yere, the mind, Majang, this a shibu lure Logi madam, this a machido, dumyadre, nea, machibu, so ye Gong in Angan, Suraguro, Mamio Banero, Taja Chidonikumanuma Bondu, Chinoru Releve, Piatkin would show you your debut, Paya Bomayo, Luda Chinye Bomayo. No, Mimi ye midanzu, Mimi ye danana, Mimi ye nanga bomaba. Tisa, she do a sigan gom yap chinea on Tuesday. Luado jizumia sell it down can't wajava soup.